Tadinga da di matubi miao ko sonla ya de sekang si ga minda si niya konsel ita yangu yehime api. Cibi ne minda achi sai. Kala ya ni kon ita yangu sekang si ga ina pire ni jo. Setapu yehime konsel cibi ina dia ni kan tumi ga ye kan ni lene kan miao songa. กินกินเท่าดูมีอะไรเว้ยในจังที่เชียร์เลยไม่ดูพี่เชียร์ใส่เสกเสกกองสีผิวขาวเนี่ยข้าวยาเดียร์ลิซเซตยืนว่าเชียร์ยืนออกมาไม่ได้ใครเดียวเสกกองสีไม่ได้มีอะไรเสียงอ่ะพี่เต็มแล้วดีเลยแล้วดาริอาลงอาลงที่เดียร์ได้มาไหมปีรุษีเอ็มเอสเอ็นเตียนเซนเนลูเรโกแชมป์ปีเสตตาเตียร์แชมป์ยองเชียงเกย์นี่ก็เชียงเชียร์ได้ในอุตรายปูนี่มีเลย ไรก็เนี่ยมูมูเบียไลน์มาเลยได้บริพเชนี่เลยมาเดียมีมาเซตไปเอลฟาบิลเลมิเซย์อุนิมาเลยลีเอซัดได้สปอยบริพเชนี่เลยพิวเลมาจารอเลยยุ่งแต่มาดูเรียบุมุจิตอุบุจิตวาเว เสด็จเส้นอุจจาระสูงนักดูว่ามังคูอดุบะขนาดเล่นนี่เราลูกคุณมาไปอยู่ดูดีอาบุงจิตอุจจาระสูงนั่นเนาะอากูดีดูดีอาไลมาเส้นกูมาเลยเส้นใจเล่นนี่ทั้งชาติกันกูดรอมีบุงเจตัยคาย เกี่ยบีเนี่ยมีอะไรไปมาสิเดี๋ยวเตรียมมวยมั้งเนาะดิชิโกกูเนี่ยมีเอากันอีกเลยอะไรดิอินเทอร์เน็ตไลน์เนี่ยกูทายอันนั้นไปเนี่ยพี่จะเอาเด็กเอ้ยลูกเบี้ยวอะไรโอเคปะตีบอมอยู่จ้าเราไม่ไปมาไม่ได้เดี๋ยวไว้ทับีไว้ทับเลย มันสิเปียดูเสียมูดันมันสิเด็ดเด่นนั่นสิทั้งชีวิตสิเด็ดสิตาเต็มยังกูเสียมียาวเชียงกันยี่นี่ก็เชียงชาเรสิมีนบินูปูซาวเนี่ยมูกูน่าไปมาเนี่ยสิกองสิอาลีมีปุ่งจะเปียสิมูดิมีอาเปียล่าสุดนั่นผู้ยาจีเอ็ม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 เอ
여러분솔로지나가들어가아삐마음못통나이무소예두가세타아뜻디보아뜻디네두가아사토메따사가운이야변유메들어마빠산시디리루인야레우타피나이미보보도마라저너로가들어마루인야마시우루메야마시우로저너로가뼈게레우리뜨이마들어가루인야레아사토비보들어가루시인비요헷가보သူကအရေးအတွက်ပဲသူကအရေးချင်းသိကူးဆိုင်တာမဟုတ်ဘူးအဲ့ဒီအရေးအတွက်နဲ့သူတို့ကလေလက်နဲ့အင်အားကြီးဖြုံးအားနဲ့သူတို့ကအဲ့ဒါကိုပြန်တိုက်မှာပေါ့ခတ်နေတာကကျွန်တော်တို့လက်နဲ့ကင်ညာကျွန်တော်တို့တော်လိုင်းဘက်ကမာမာကဒီလူင်အားရောရိတ်ခါရောလက်နဲ့ရောကြည်ရောကြည်စံရောကျွန်တော်တို့မှာအကန့်သတ်ရှိနေတယ်သူတို့ကအဲ့ဒါနဲ့အနိုင်ယူဖို့စူးစမ်းနေတယ်ဒါကြောင့်ဒီတရားနာရှင်တွေကလွယ်လွယ်နဲ့မပြုတ်သွားတော့သူတို့ကအဲ့ဒါကိုယုံကြည်တယ်ပေါ့သူတို့မှရှိတဲ့အင်အားပေါ့နော်သူတို့လက်နဲ့ရှာဖွေနိုင်တယ်ပြောချင်တာကသူတို့နိုင်ငံတွေကဥပမာတရုတ်ရုရှားအီရန်လိုဘေလာရုဆိုနိုင်ငံတွေကတဆင်ပေါ့သူတို့ကကြားကန်ပြီးတော့သူတို့လိုချင်တဲ့အိန္ဒိယလိုဟာမျိုးစင်ကာပူမလေးရှားထိုင်းလိုနိုင်ငံတွေကတဆင်ဆက်လက်နဲ့ပစ္စည်းတွေဖြည့်တင်နိုင်တယ်ကျွန်တော်တို့ကဝန်ထဲဖို့ကောင်းတာကအာဆီယံနိုင်ငံအိန္ဒိယနိုင်ငံတွေမှာဒီစစ်ကောင်စီကိုလက်နဲ့ဖြည့်တင်ပေးနေတယ်အဲ့တော့ဒါကုလမကရဲ့အစီအခံစာကြီးကပြီးတော့ဝယ်နိုင်တဲ့ပတ်စံလေတို့မှာရှိတယ်တနိုင်ငံလုံးကိုတို့ကလေဝကြီးအုပ်ထားတာဖြစ်တဲ့အတွက်ပတ်စံတွေရိုက်ထုတ်တယ်ရသမျှပတ်စံအခွန်အောက်တွေအားလုံးတိုင်းပြည်ရောင်းစားတဲ့ပစ္စည်းအားလုံးကိုတို့လက်နဲ့ဖြည့်ဆည်းဖြည့်နိုင်တို့မှာအင်အားကောင်းတယ်ကြီးအားကောင်းတယ်ငွေအားကောင်းတယ်လူရင်းအားကောင်းတယ်
နေ့ကကျွန်တော်ပြောသလိုပဲဒီ campaign တောင်းတော့ပေါ့နော်ဒီ KNU မှာကြတော့လူအားကတော့မဆိုးဘူးပြောရမှာပေါ့အဲ့မဲ့ကြည်အားငွေအားလက်နဲ့ရမယ်လမ်းကြောင်းမရှိဘူးဖြစ်နေတယ်ဒုနီကောင်မဲ့ကျွန်တော်တို့ချင်းတို့ဘာတို့မှလည်းလက်နဲ့အကန့်အသတ်ရှိတယ်အဲကိုသိမ့်ပြီးထိန်းထားနိုင်ဘူးကအဲ့ဒါကြောင့်မလွယ်တာသူတို့ကတော့မြန်မာပြည်မှာလူတန်း50ရှိတယ်အဲ့တော့လူငယ်အင်အား5တန်းရှိတယ်အဲ့တော့တသန်းလုံးခေါ်ပြီးစစ်တဲထည့်ပြီးတော့ကြဆုံးသွားရင်လည်းတို့ကယူဆိုင်မှာမဟုတ်ဘူးတို့ကလက်နဲ့ကြည်ရလဲရာနာပစံအားလုံးတို့အိမ်မှာပုံအောင်မယ်အဲ့တို့ကစီးပွားလဲဖြစ်နေတယ်တိုက်ပြရလဲစီးပွားကြီးရန်နေရတာကိုအဲ့တော့တို့ဝင်ငွေရတော့ရနေမှာပဲကျွန်တော်တို့ဒီအလုတ်သမားတွေနိုင်ငံခြားမှာသွားနေတယ်လို့တို့ရှာကျွေးနေတာပဲလေဦးကျွန်တော်တို့တော်လှန်ရေးကိုကြတော့ကျွန်တော်တို့ကလိုအပ်မှထည့်ရပါတော့ကိုစိတ်ပါမှာတို့ကကြတော့မရဘူး20 passport တက်တန်းတို့ဖို့ဆိုရင်20ရာခိုင်နှုန်းဆိုပေးဆိုပေးရမှာပဲ10ရာခိုင်နှုန်းပေးဆိုပေးရမှာသူတို့ကကိုကနိုင်ငံခြားမှာလုပ်တို့လို့လားသူတို့ကိုစစ်တိုက်ဖို့အတွက်ရှာကျွေးနေတာ ਨੇ အတူတူပဲကြောပြီးပြီးတော့တိုက်ပြည်ရဲ့တန်အားစာရတွေတိုက်ပြည်ရဲ့အခွန်တွေရောင်းစားရတာတွေအားလုံးတော့ရင်းနှီးမြှုပ်နှံမှုလာတဲ့ပတ်စံတွေအားလုံးသူတို့တိုက်ပြည်ရဲ့ဝင်ငွေပေါ့ revenue of the country ပေါ့အားလုံးသူလက်ဝကြီးအုပ်ထားတာသူလုပ်ချင်တယ်လို့လုပ်နေတယ်အဲ့ဒါပါအရေးပေါ်လို့တယ်ဆိုရင်သူမွေးထားတဲ့တထေးကြီးများပေါ့နော်ခရိုနီခရိုပြားများပေါ့ဘွဲတူဘွဲတွေပေးထားတဲ့လူတွေကပတ်စံသူလှည့်လို့ရတယ်ချီလို့ရတယ်တန်ဒေါ်လာတန်100ယူမလားဒေါ်လာ100ယူမလားပေါ့ဟိုကျွန်တော်တို့ဒီတိုင်းသားလက်နဲ့ကန် KNU လို့အဖွဲ့စည်းတော့ဒေါ်လာ100ကိုကမ်ပိန်းရရှာနေရတယ်အဲဘက်ငွေသိန်း200ဆိုတာဘာမှမရှိဘူးလေပတ်စံ20အဲတော့ဒေါ်လာ100မှပတ်စံ30ပဲရှိတာလေဒေါ်လာ100တော့မပြည့်ဘူးအဲတော့အဲ့လိုအနေထားကနေကျွန်တော်တို့ကစူးစမ်းနေရတာဖြစ်တဲ့အတွက်ကျွန်တော်တို့တိုင်းသားတွေအားလုံးဟာတော်လိုက်ရေးမှာအားသာနေတာအဲ့တော့လွယ်လွယ်လေးနဲ့လူတွေကပြောကြတယ်အာမျိုးတိုက်လိုက်ပါလားမြေပြင်မှာမင်းဘယ်လောက်သိလို့လဲမြေပြင်မှာဘာဖြစ်နေတာလဲအဲ့တော့ကျွန်တော်ပြောသလိုပေါ့စနစ်မမှန်ရင်လူဘယ်လောက်ပြောင်းပြောင်းအမှန်လို့လုံးရအောင်အဲ့တော့မှန်ကန်တဲ့စနစ်တစ်ခုကိုကျွန်တော်တို့ချထားမှသာလေအချိန်တန်ရင်တဖြည်းဖြည်းသူ့အတိုင်းတာနဲ့သူအောင်ပွဲရလာတာဒီနေရာမှာကျွန်တော်ထောက်ပြချင်တာကဒါဒီနေရာတရင်ဝင်နေနော်မင်းကုန်းလေးတည်းလည်းဖြည်းပြီးမှာပါကျွန်တော်လည်းအလုပ်ထဲမှာပြောလို့ဆိုတော့ဒါနေ့လေဒီမစားချင်းတနင်္ဂနွေပေါ့မနိုင်ဘူးလောက်ပဲချိန်ရတာအဲ့တော့ကျွန်တော်ထောက်ပြချင်တာကတော်လည်းရေးစတဲ့ကကျွန်တော်အပါဝင်ပေါ့နော် NUG ကိုဝေဖန်ကြတယ်တော်လည်းဥဆောင်တဲ့အဖွဲ့အစည်းတွေပေါ့ KNU ကိုဝေဖန်ကြတယ်တချင်ကကျွန်တော်တို့ AA ကိုလည်းဝေဖန်ခဲ့ကြတယ်ဝါကိုလည်းမြောက်ပိုင်းတွေကိုလည်းတရုတ်နဲ့ပေါင်းလို့ဆိုပြီးဝေဖန်ခဲ့ကြတယ်အဲ့တော့ကိုမြင်ကိုရှူတောင်းနဲ့ကိုကဝေဖန်တယ်ကွာကိုခွဲပြီးတော့အလုပ်လုပ်တယ်ဒါပေမဲ့စနစ်မပါတဲ့ခါကြတော့အဲ့ဒီတော့ကတကယ်ဝေဖန်ပြီးတော့ကွာကိုခွဲလုပ်ခဲ့တဲ့လူတွေအခု၄နှစ်ကြာတဲ့ခါမှာလိုင်းမမောင်တယောက်မှမရှိတော့ပျောက်ကုန်ပြီအဲ့ဒီချိန်တော့သူတို့ပန်ခဲ့တယ်ပဲထားအောင်ဒီအဖွဲ့ဒီသူတို့ဝေဖန်တဲ့အဖွဲ့တွေမကောင်းဘူးပဲထားအောင်ဒါပေမဲ့သူတို့ကသူတို့ကိုယ်တိုင်ကကောတော်လိုင်းရေးမှာဆက်လက်ရက်တည်နိုင်ရဲ့လားအဲ့ဒါကျွန်တော်ရေမိကုန်မယ်ဒါကျွန်တော်ပြောချင်တာကစစ်အာဏာရှင်ဘက်ကလူမဟုတ်တော့ကျွန်တော်တို့လူပဲဒါပေမဲ့အစုဖွဲ့နဲ့မသွားခြင်းဘူးအစုဖွဲ့ရဲ့အာဏာချက်တွေကိုကျွန်တော်တို့ကဝေဖန်လိုက်တယ်ကိုလည်းကိုယ့်အကူရက်တည်ဖို့ကြိုးစားတယ်ဒါပေမဲ့ရေရှည်ကြတော့၄နှစ်ကြာလာတဲ့အခါမှာအဲ့လူတွေအားလုံးလည်းပျောက်ကုန်တာပဲဘာလို့မရက်တည်နိုင်ကျွန်တော်နိုင်ငံတကာကိုခီးတွေသွားခဲ့တာပေါ့နော်အဲမှာဒေါ်လာရင်းညီကူပေါင်းတော်မကြီးနဲ့အများကြီးဆုံးတယ်တော်တော်များများသူတွေက NUG ကိုအားမရဘူးလူတိုင်းပြောကြတယ်ဒါပေမဲ့အဲ့ဒီသူတို့တွေလည်းသူတို့နေသူတို့ဟန်နဲ့ကူညီပံ့ပိုးခဲ့ကြတယ်ဒါပေမဲ့ဒီနေ့အဲ့လူတွေဟာဒေါ်လာရင်းမှာမရှိသလောက်ဖြစ်သွားပြီတကယ်တော့ဝေဖန်ခဲ့ကြတယ်သူတို့ကိုယ်တိုင်လည်းအပြစ်ပြောခဲ့ကြတယ်အဲ့ဒီတိုင်းသားတွေအဲ့ဒီ NUG တွေပဲကြံခဲ့တာ
အဲ့ဒါဘာကြောင့်လဲစနစ်ကြောင့်ကျွန်တော်ဆိုတာကိုအားလုံးသဘောပေါက်မယ်လို့ထင်တယ်ဘယ်သူတွေဘာပြောပြောဒီအဖွဲ့တွေကဘာလို့ဒီအဖွဲ့တွေကသူက organization ပုံစံနဲ့သွားတယ်စဉ်းစားပြီးအလုပ်လုပ်တယ်အဖွဲ့စီရဲ့စီမင်းစည်းကမ်းတွေနဲ့အလုပ်လုပ်တယ်အထတော့နှီးတယ်အခုမြေပြင်မှာဖြစ်နေတဲ့အနေဒါမဖြစ်နိုင်တာကိုလည်းလုံးလုံးမမြင်ရတာတိုက်ရှင်နဲ့တိုက်ဖို့လက်နဲ့မရှိပတ်စံမရှိကြီးစံမရှိဘာလို့သွားတိုက်မလဲဒါကိုဆိုလိုချင်တာဒါကြောင့်သူတို့အထနှီးတယ်သူအချိန်ယူရတယ်စုဆောင်ရတယ်ညှိနှိုင်းရတယ်ရှာဖွေရတယ်ဒါကြောင့်သူတို့ကသူတို့ကတော့သူတို့ရဲ့အစီအစဉ်နဲ့သူတို့ကတဖြည်းဖြည်းကြံခဲ့တယ်။ခုကျွန်တော်တသီးပုဂ္ဂလတွေပြောနေတဲ့လူတွေဝေဖန်နေတဲ့လူတွေကဟာပြောလိုက်တာတော့နှစ်ပြားမတန်ဘူးပြောချင်တာကအာမင်းတို့ကသုံးမကြဘူးပဲ KNU ဘာလုပ်နေလဲအခုဒီ KNU ကဘာတွေကရင်တွေဘာလုပ်နေလဲကချင်း NUG ဘာအသုံးမကြဘူးပြောနေတယ်။အဲသူတို့လည်းစူးစမ်းတာပဲသူတို့တူတဲ့တယောက်တည်းတယ်သူတို့ကိုယ်တိုင်လည်းရေရှည်မှမရက်တည်နိုင်ဘူး။ဘာလို့တော့တော်လိုင်းမှာတူတဲ့ရက်တည်လို့မှမရတာ။သူတို့ဘလို့စူးစမ်းသူတို့ကိုယ်တိုင်ကသူတို့ပတ်ဖို့မဲ့အဲ့ဒီကိုပိုင်တက်တွေထောင်တဲ့လူတွေသူတို့လည်းမပတ်ဖို့နိုင်တော့ကိုပိုင်တက်တွေလीပေါ့နော်ကိုပိုင်တက်လေးတွေထောက်ပံ့တယ်လူမထောက်ပံ့နိုင်တော့ဘူးအဲ့ဒါကိုအဖွဲ့အစည်းတွေဖြစ်တဲ့အသင်းပင်းဖြစ်တဲ့ NUG တို့ KNU တို့ကကောင်းကောင်းသိတယ်သူတို့အတွေ့အကြုံလည်းရှိတယ်လေအဲ့တော့သူတို့ကရေရှည်ရက်တည်ဖို့အတွက်ကိုဖြစ်နိုင်တဲ့ဘောင်တွေကနေရက်တည်ရတာမဖြစ်နိုင်တဲ့ကိစ္စတခုကိုဗျာမင်းကမိတ်ဆွေတယောက်ပြောတယ်အင်တာဗျူးတစ်ခုမှာသူတခါတလေသူအရန်စိတ်တက်ကြပြီစိတ်တူတယ်အတူမှလည်းပီဆိုလေးတွေရှိတယ်ပေါ့နော်သူလည်းဒီတိုင်းသားနေမြေမှာနေနေတယ်ဆိုတော့ကရင်ဒီမှာရှိနေတယ်ပြောတယ်ကရင်ပြည်ပြည်ပေါ့တောင်ပိုင်းမှာအဲ့တော့တခါတလေကြာရင်သူစိတ်ကအရန်ဖြစ်လာတဲ့ခါကြာရင်ညာပဲကြာရင်ငါဒီလက်နဲ့တည်းယူသွားပြီးငါအောက်ခြေကအရှိတဲ့အဲ့ဒီဒီစက်ကောင်စီစကန်တော့သွားပြစ်မယ်သူပြစ်ကိုပြစ်ပြစ်ထည့်လိုက်မှာအဲ့တော့သူတို့ဝိုင်းပြင်ငါလည်းသေမှာပဲအဲ့ဒါပြီးတာပဲဆိုတော့အမြဲတမ်းစိတ်လူလဲရသူဖြစ်ခဲ့တယ်ဒါပေမဲ့သူပြန်စဉ်းစားတယ်ငါသွားပြစ်လိုက်သေရောလည်းပြီးသွားတာပဲငါလို့လည်းနိုင်မှာမဟုတ်ဘူးငါလည်းသေရောတာပဲဒါပေမဲ့ဒီကောင်တွေဆက်မျက်ရှိမယ်အဲ့ဒါအမှန်မှန်ဘူးအဲ့ဒါအမှန်မင်းအဲ့ဒါအမှန်မင်းသူရဲ့ဆုံးဖြတ်ချက်ကသူမနေ့ကအင်တာဗျူးတစ်ခုမှပြောသွားတယ်ကျွန်တော်နာမည်မပြောချင်လို့ပါနားထောင်ပြီးတဲ့လူကဘာသူပြောလဲသိပါတယ်နော်ဒီ PPTV ရဲ့အင်တာဗျူးတစ်ခုမှပြောသွားတယ်အဲ့ဒါမှန်သောစကားပဲဆိုလိုချင်တာကဘယ်သူစကားစစ်ပြီးကြံခဲ့လဲအဲ့ဒါကမေးမယ်အဲ့ဒီ20172022မှာအကြီးအကျယ်တိုက်ခိုက်တဲ့လူတွေဒီနေ့ကျွန်တော်တို့တော်လှန်ရေးတန်းကြံတယ်မှာကြံခဲ့လားနာမည်မပြောပါနဲ့ကျွန်တော်မပြောချင်လို့မပြောတာကျွန်တော်နာမည်မပြောဘူးဆိုရင်အကြောင်းရှိလို့မပြောတော့ဘောနော်ဒါလူတယောက်ကိုမပြောချင်ဘူးနားထောင်ကြည့်ကြဘူးအဲ့တော့ဘယ်သူကြံခဲ့လဲအဖွဲ့အစည်းပဲကြံခဲ့တာအသိပေးနဲ့ပဲကြံခဲ့တာတကူကြီးတိုက်ခိုက်တဲ့လူတွေအုပ်စုသေးသေးလေးတွေဖွဲ့တဲ့လူတွေအကုန်သွားကုန်ပြီနောက်နှစ်ထက်တောင်းလိုက်ကြရင်ထက်ကြအောင်မအဲ့လူတွေပုတ်ပြောက်သွားမှာဘာကြောင့်လဲဒါဟာရေရှည်လုံးဝမဲ့ကိစ္စရေတစ်ဖက်ကရင်ဆိုင်နေရတဲ့ရန်သူရဲ့အနေထားနဲ့ကိုယ်အနေထားကိုချင့်ချိန်ရတာစိတ်လူတွေကတပြည့်ပြည့်လို့ရတာပြည့်ပြည့်ကိုလက်သေးသွားမယ် तू ကြံခဲ့မယ် तू ကသူ့လူတသန်းသေးလဲ तू ကဂူးပဆိုင်ဘူးပြောချင်တာ तू ကလူငယ်နောက်တသန်းကို तू ကစစ်တင်နဲ့ထပ်ပေးအောင်မှာအဲ့လူငယ်တွေကပြည့်လို့မလို့တာတချို့ကလည်းလူလားဝင်တာလည်းရှိမှာပေါ့လေမဘာသားတွေကိုပြောချင်တာ you saw to the နောက်တော့ထောင်သားတွေပေါ့နော်အကျဉ်းသားတွေပေါ့ရာဇဝတ်သားတွေအဲ့တော့ဒါဒီနဲ့ကျွန်တော်တို့ကချင့်ချိန်ရတာအဲ့တော့ပြောရင်တော့ကျွန်တော်တို့ကလွယ်လွယ်ပြောလို့ရအာ KNU သုံးမကြဘူး BGF တွေသုံးမကြဘူးဘာဖြစ်တယ်ညာဖြစ်တယ်ဆရာမြေဥတော်လှန်ရေးမို့လို့ KNU ပြန်ပေါ်လာတာဒေါ်ဆန်းစုကြည်တာဆက်အုပ်ချုပ်ရင် KNU သွားပြီခင်ဗျာကရင်ပြည်နယ်မှာနေတဲ့လူတိုင်းသိတယ်ဘာမှလုပ်လို့မရ
ကျုံများတို့လက်ထက်တွေကစစ်ကောင်စီရဲ့ဖြက်လေးဖြက်တံနဲ့ပြည်သူတွေရဲ့ပြည်မကပြည်သူတွေရဲ့မျက်လွယ်ကလေးလောက်ခဲ့တဲ့တံနေနဲ့ကျန်ယူကနလန်ကိုမထူတော့တာအဲ့ဒီထဲမှာမှပြည်မကနိုင်ငံရေးသမားတွေလာပြီးတော့ပြဿနာရှာသွားလို့တချို့တွေလုံးလိုက်လို့အဲ့ဒီတချို့တွေလည်းအခုစစ်ကောင်စီမှာနိုင်ငံတော်ကောင်စီဝင်နေတော့ဖြစ်နေကြပြီအဲ့ဒီကျေးဇူးရှင်တွေသစ္စာဖောက်လိုက်လို့ကျန်ယူကရစရာမရှိအောင်ကျေးဇူးအကန့်ခံရတာပေါ့အဲ့ဒီပြည်မကနိုင်ငံရေးသမားတွေရပဲဒီနေ့တခါကျန်ယူကိုထပ်ပြီးတော့ဝေဖန်ကြပြန်အမေလူဝေဘာနာလွယ်လွယ်လေးဆရာခင်းပြင်းနေမှာအိပ်ပြင်းမနိုင်ငံရေးသမားတွေလာဖြက်စီးလိုက်လို့အဲ့ဒီចောင်းသားတွေလိုက်ဒုက္ခပေးလိုက်လို့ပြောချင်တာကလူတိုင်းကျွန်တော်မပြောဘူးလေအဲ့တရှိုးတွေတလန့်လေးစစ်ကောင်စီကိုတရင်ပေးလိုက်လို့ KNU ကရစရာကိုမရှိတော့တာရှင်းရှင်းပြောရင်အမီပဲကြံတော့တာအဲ့တော့သူတော့တော်တယ်မှာပဲအေးဆေးတက်မာတွေမှာပဲအေးဆေးနေတော့တာဘဒူဘဒူကြီးတွေဆိုတာနိုင်ငံရေးအတွေ့အကြုံစီးရေးအတွေ့အကြုံရှိတယ်လက်နက်မရှိဘူးအင်အားမရှိဘူးပတ်စံမရှိဘူး KNU ကမိတ်ဆွေတယောက်ပြောတဲ့စကားဆိုရင်ခင်ဗျားတို့မျက်ရည်ပါကြမယ်ခင်ဗျားကြီးစားရှိဖို့နေတည်တာကိုလူတွေထမင်းစားဖို့တော့အနိုင်နိုင်တယ်ဒီဘာဆက်ပြောမယ်ခင်ဗျားအဲ့ဒီအခြေအနေတွေကိုသဘောမပေါက်ဘဲမနေ့တနေ့ရမှာခင်ဗျားရန်ကုန်ကနေလာမန္တလေးကလာပြီးသူ့ကိုယ်သူတို့ရေးတို့ရေးတွေអော်ပြီးတော့ခင်ဗျားကကင်းရင်တွေအလကားတော့အခြေချင်းတိုက်နေကြတယ်ကင်းရင်တွေမစည်းလုံးကင်းရင်တွေအခုကောက်စားနေကြတယ်ကရင်ဒီကနတော့ကဘာလဲဟိုအွန်လိုင်းကြားဖြန့်ကနေပတ်စံနေယူနေကြတယ်ဘာညာဆိုပြီးလာဝေဖန်နေကြတာခင်ဗျာစစ်ကောင်စီကိုတိုက်ဖို့အဲ့ဒီအချိန်မှာအဲ့ဒီကရင်ဒီ BGS တွေအားထားတဲ့အချိန်အဲ့ဒီကနတော့ကဝေဖန်နေတဲ့လူတွေရန်ကုန်မြို့မှာဇိမ်နဲ့ဘီယာလောက်နေကြတာဒေါ်ဆန်းစုကြည်ရဲ့ NLD ပါတီမှာဝင်ပြီးတော့အမလေးမြမနိုင်ငံရေးတို့ရေးတို့ရေးဆိုထားလုပ်နေကြတာခင်ဗျာပြည်ကင်းပြည်နယ်မှာရှိတဲ့ပြည်သူတွေဟာနော်အရင်ကတော့သူတို့ခေါ်တဲ့အနက်ရောင်နေမျိုးလို့ခေါ်တယ်ခင်ဗျာစစ်တပ်လာရင်လဲကြောက်ရ KNU လာရင်လဲကြောက်ရနှစ်ဖက်လုံးကဒုက္ခပေးနေပြီတော့ခင်ဗျာအရေးယူခဲ့တဲ့လူတွေအများကြီးခင်ဗျာတို့ပြည်မမှာအခုမှဖြစ်တာတော်တော်ကြက်ကြက်ခံခဲ့တယ်။ဘာလို့အဖွဲ့အစည်းလေးဒါကြောင့် KNU ကဘလောက်ပဲခွတ်ထွက်သွားကြ KNU ဆိုတဲ့အဖွဲ့အစည်းကြီးကြံခဲ့တယ်။ဒီနေ့လည်းခင်ဗျားတို့မကျေနပ်လို့ထွက်သွားကြတတိယကဘာကိုထွက်သွားကြ။ခြိုက်တဲ့လူထွက်သွားသူတို့ကြံခဲ့ဦးမှာပဲ။ကောက်ယူမီမဟုတ်ဘူး။သူတို့တော်ရမှာနေဦးမှာပဲ။ရှိတာနဲ့ရအောင်စားမအောင်မှာပဲ။ရတာနဲ့ပြစ်နေဦးမှာပဲ။ခင်ဗျားကင်းပြင်းတွေကထိုင်းကိုရောင်းစားရတာဘာရှိလဲပြောခင်ဗျာရှမ်းမြောက်မတူကျွန်တော်ခွဲပြမယ်ရှမ်းမြောက်မှာခင်ဗျာအများကြီးရောင်းစားရတာပိုက်လိုင်းတွေအကုန်ဖောက်ထားတယုတ်ကိုတယုတ်အကျိုးစီးပါတယ်အကုန်ရှမ်းမြောက်မှာရှိတယ်ခင်ဗျာကချင်ပြင်းတွေမှာဆိုရင်ငပြောကင်းနေရအိတ်ကသိမ်းနဲ့ချီပြီးတော့တယုတ်အကျိုးစီးပါတယ်ဖြစ်နေပြီခင်ဗျာကင်းပြင်းတွေမှာခင်ဗျာထိုင်းရအဲ့လိုမလာလို့တာတွေ့ဘူးလားထိုင်းကစိုက်ယုံတော့လားမစားဘူးစီးကရှိတယ်ဘယ်ကင်းမလဲရောင်းမစားဘူးထိုင်းရလဲမဟုတ်ဘူးခင်ဗျာဒီကြားပြန့်လေးပေါ်လာလို့ကင်းနေဦးနေနဲ့ထမင်းစားရတာတပတ်တလန်းကြီးဒီကြားပြန့်ကြောက်ပဲကင်းနေနေလေးအခုစစပြီးမြားဝတီရာပြတ်သွားတာဒါအဆိုးရဲ့အကောင်ပေါ့အိဒီမမအဆိုးဆုံးထက်စဉ်းစားမယ်ဆိုရင်အဲကြားပြန့်ကခင်ဗျာကိုယ့်နိုင်ငံပြည်သူတွေဒုက္ခပေးနေတာမှာမဟုတ်လားကောမြေပဲငှားရတာဥပမာပြောတာမြန်မာနိုင်ငံကိုရောင်းစားလိုက်တာမဟုတ်ကြားဖြက်လုံငန်းဒါရာစုဂိုင်းတစ်ခုအနေနဲ့ဒီမှာလာပြီးအခြေချတာပဲရှိတယ်ကိုကမြေငှားစားတာပဲရှိတာအဲ့ဒီကြားဖြက်လုံငန်းကမြန်မာနိုင်ငံစီးပွားရေးကိုလည်းဒုက္ခပေးနေတာမရှိသလိုမြန်မာနိုင်ငံသားတွေကိုလည်းဒုက္ခပေးနေတာမှာမဟုတ်တာဥပမာကျွန်တော်ပြောနေတာဥပမာနော်ကျွန်တော်လည်းအကြားဖြက်ကိုကျွန်တော်လည်းမထောက်ခံပါဘူးကြားဖြက်ကိုကျွန်တော်လုံးဝမထောက်ခံဘူးနော်ဒါကျွန်တော်စကားကိုရှင်းရှင်းလင်းလင်းပြောတာဒါသမေကားပြန့်လေအဲ့ဒီကြားပြန့်လေကရွှေကုတ်ကိုကြောက်ခင်ဗျာကင်းပြင်းနဲ့နစ်နာသွားတာဘာရှိလဲကျွန်တော်မသိလို့မေးကြည့်တာအဲ့တော့ခင်ဗျာမနေ့တနေ့ရမှခင်ဗျာပြည်မကနိုင်ငံရေးသမားတွေကလာပြီးကြားပြန့်ကိုထိုးချပြီးတော့ခင်ဗျာကင်းရင်တွေကိုတခါတည်း discredit လို့ခေါ်တယ်
misinformation disinformation တွေနဲ့သတင်းမှသတင်းလိမ်သတင်းတူတွေနဲ့အချိအချေဝါရပြန့်ပြီးကရင်တွေကပဲသုံးမရတော့ဘူးလို့လို့ကရင်ကရင်လက်နက်ကိုင်တွေကပဲလှုပ်ရှားနေသလိုလိုဗျောင်းပြန်နေလာပြောပြီးတော့ခင်ဗျားလားတော်လိုက်ရင်မှလူပါလာဝါနေကြတာမနေ့တနေ့ကမှမြားပြည်ကိုရောက်လာကြပြီးတော့လာလှုပ်ရှားကြတာအေးပြည်တွင်းကပြည်မနိုင်ငံသမားအများစု NLD ပါတီကလို့လို့ဒေါင်းဆန်းစုကြည်ရဲ့အဲထောက်ခံတဲ့လူလို့လို့ဘာလို့လို့ညာလို့လို့နဲ့လာပြီးလာရှုပ်နေကြတာအဲတကယ်တမ်းမြပတိဖို့ပြောလာတော့လေဘယ်သူလာလဲသူတို့ပြေမလူတွေပဲလာပြီးမြပတိမှာလာပြီးကြီးစိုးနေကြတာအဲ့တော့ဆိုလိုချင်တာဟာဘယ်လူတွေဘလောက်ပြောပြောသူတို့ကအဖွဲ့အစည်းဖြစ်တယ်ကြံခဲ့မှာပဲလေအချိန်တိုင်းမင်းတို့တွေကအခုပြေးမှာဥနုကိုပဲကြည့်ဝိုးဝေးမကြည့်တဲ့ဘလောက်ရင်နာဖို့ကောင်းလဲခရင်တွေလာဒုက္ခပေးတော်ခုပြီးတော့နေအိန္ဒိယကိုထွက်ပြေးအဲ့ရနေမှာနေဝင်အောက်တဲပြန်ဝင်အခုသူသမီးကိုယ်တိုင်သိမ့်စိန်နဲ့ပေါင်းပြီးတော့မြန်မာနိုင်ငံရေးသက်ဆောင်ရဘယ်လောက်ရင်နာဖို့ကောင်းလိုက်လဲသူသိမ့်စိန်နဲ့ပါသွားတာသူသမီးကိုယ်တိုင်ပါတယ်ခင်ဗျာမြန်မာနိုင်ငံရေးသမားတွေက48တဲကတိုက်ပြဒုက္ခပေးယနေ့ဒီဒုက္ခပေးနေတော့အဲ့ဒီမျိုးဆက်တွေကခင်ဗျာသူတတိကိုတိုင်အခုဆေးရနာချင်းရဲ့ကိုစားပွဲစားလုပ်ပြီးတရုတ်နဲ့သွားတယ်အခုတိတ်စိန်နဲ့ပါသွားတယ်အဲ့တော့တို့ကဘာပြောမလဲဝန်ကြီးချုပ်ဟောင်းရဲ့သမီးမြန်မာနိုင်ငံရေးမှာတို့လည်းဆေးအသက်ကိုထောက်ခံတယ်ဆိုရင်အဲ့ဒီအချိန်ဝါကိုယူသုံးတာခင်ဗျာ NLD ပါတီကလူတွေအဲ့ဒီအချိန်ဝါကိုယူသုံးတာစန္ဒမင်းတို့အုပ်စုတွေဗျာကရင်ပြည်နယ်မှာကရင်ယူဘလို့ရက်တည်ခဲ့ရလဲကရင်လက်နက်ကင်တွေဘလောက်ဒုက္ခရောက်ခဲ့တယ်လဲအငက်ငက်အပြက်ပြက်နဲ့တော်ထဲမှာတိုက်ဖို့ကြီးစံမပြောနဲ့စားဖို့ထမင်းတော်မရှိဘူးတဲ့အဲ့တော့တို့ဘသူထမင်းကျွေးလဲ BGS ရှာကျွေး BGS ကိုတို့ပေါင်းမှာပေါ့ချင်းနေတဲ့ကိစ္စကြီးအခု BJ ကမြပရီအုပ်ချုပ်လို့သူတို့လည်းလွတ်လပ်နေလို့ရတယ်စစ်တပ်ကတော့မြပရီအုပ်ချုပ်သူတို့လည်းလာလို့မရဘူးလေအဲ့တော့ BJ နဲ့ပေါင်းတာဘာအဖြစ်ရှိလဲ BJ ကလက်နက်ဝယ်တယ်လက်နက်ဝယ်ဘယ်ရောက်ဝယ်ရမှာလဲဘသူကလာရောင်းပေးလို့လဲပြောချင်တာကအချင်းနဲ့အချင်းခါတွေအားလုံးကိုမသုံးသက်ပဲမင်းတို့ကမတိုက်သေးဘူးလားမင်းတို့မတိုက်သေးဘူးလားမင်းတို့မတိုက်သေးဘူးလားမင်းတို့ကြောင့်ငါတို့ပါ PDF တွေပါတုတ်ကအကျန်စီးတွေပါတုတ်ကပြီမင်းတို့ကင်းနိုင်ငံရေးသမားတွေနဲ့စိတ်ပြက်တယ်ဒုက္ခပါပဲအဲ့ဒါဆိုလည်းမင်းတို့တိုက်ဖို့လက်နဲ့ပေးဆိုတော့လည်းမပေးဘူးမင်းတို့ပတ်စံရှာတော့လေ NUG ကသူ့ပတ်စံသူယူသွားတာဟောပြက်သနာဟာမင်းတို့ငါတို့တိုက်ပေးမယ်လက်နဲ့ပေးဆိုတော့လည်းပတ်စံမလာဘူး NUG ကလည်းမလာဘူးဥပမာပြောတာအဲ့ဗျနေဆက်မှာထိုင်ပြီးလူစားနိုင်ငံရေးသမားတွေနေကီပြင်းနေရဲ့ကျေးဇူးကိုမှမထောက်ပြောချင်တာပြောနေကြတာကီပြင်းနေဟာရွှေကုတ်ကိုအိန္ဒိယတည်စီရလွှဲအကောင်လုံးဒီတဘာဝအတိုင်းရှိသေးတယ်ခါရှမ်းပြည်နယ်မြောက်ပိုင်းကုန်းပြီရခိုင်ကုန်းပြီတရုတ်ယူသွားလို့ရှိသပြမြေတွေလည်းကုန်းပြီမှာတူသွားတာရှားပါတတ်တူတွေဆိုပြီးတော့ခင်ဗျဘိုးကအဲ့ဒီမလေးဒီဖားကက်ဘိုးကကုန်းပြီခင်ဗျကင်းပြည်နယ်မှာတခုမှအဲ့ဒါတွေမဖြစ်သေးဘူးကင်းကြီးကောင်းဆောင်တွေတခုမှမရောစားသေးဘူးခေဆက်ဆက်မှလည်းလုံးဝလက်မခံဘူးအဲ့တော့အချင်းနဲ့အချင်းခါကိုလက်မခံမင်းနဲ့ခင်ဗျာ BGF ကတောင်းနေရှိရှိတယ်ဒီတက်မှာတခုက BGF မှာမနိုင်တာဘယ်လိုသွားတိုက်မှာမသိလို့ကျွန်တော်မေးကြည့်တာ
မိကျက်ကတောင်းတဲ့သူအင်အားရှိတယ်ဘသူလောက်ဝိုင်းတိုက်ပြန်ပါလဲမိကျက်ကအခုကိုယ်နဲ့ပေါင်းပေးတာကိုပဲကျေးဇူးတင်ရအောင်ပါတစ္ဆာဖောက်ပြီးတော့စစ်ကောင်စီကိုသူကတစ္ဆာဖောက်ပြီးကိုယ်လက်နဲ့ရောင်းပေးတာကိုယ့်ကိုမြောက်ဝတီကိုတိုက်ဖို့အတွက်တင်ကန်းကြီးအောင်ရဖို့အတွက်မသိချင်အောင်ဆောင်ပေးတာတွေပဲကျေးဇူးတင်ရအောင်ပါအခု BGM နဲ့ခင်ဗျာတက်မှာ6နဲ့တိုက်လဲမနိုင်ဘူးတက်မှာ6ကတက်မှာ9နဲ့လဲမနိုင်ဘူး BGM ကအင်အားရမ်းများတာအဲ့ဒီထဲမှာမှကျွန်တော်တို့ဒီမေဦးတော်လိုင်းရေးဖြစ်တဲ့အခါမှာခလေးတွေကမသိဘဲနဲ့ပြင်မရောက်လာပြီး BGM ထဲရောက်နေတဲ့လူတွေအများကြီးပဲအဲ့မေးလဲမေးကြည့်ကြအောင်ခင်ဗျာ BGM မှာတလောက်5သိန်းရတယ်ဘယ်တိုင်းသားလက်နဲ့ကရတလောက်ပတ်စံ5သိန်းပေးနိုင်မှာလဲအဲ့တော့ BGM ထဲမှာကိုကျွန်တော်တို့ပြင်မကဂျန်စီးတွေအများကြီးရောက်နေပြီသူတို့လည်းမပြန်တော့ဘူးဘာလို့လဲဆိုတော့သူတို့ပတ်ဆိုင်ရနေတာဘူးအုံများပြီမှာအေးဆေးနေနေရပြီတချို့တွေရန်ကုန်ခွင့်နေတော့ပြန်နေကြပြီခင်ဗျာ KNU ကဘယ်သူကလာနေမလဲ KNU ကစားစရာထမင်းတော်မရှိဘူးငါးသိန်းပေးဖို့နေတာဒီကြောင့်ဂျန်စီးတွေလာပြီးသင်တန်းတက်ပြီးချက်ချင်းပြန်ခိုင်းတာဘာသူတို့မှမကြွေးထားနိုင်တာသူတို့တော့သူတို့လူနဲ့အနိုင်နိုင်အဲ့တော့လာပြီးအပြစ်ပြောနေတယ်ဒုက္ခပါပဲဘာကြောင့်ကျန်ယူကြံခဲ့တာလဲဘာကြောင့်ကျန်ယူကြံခဲ့တာလဲ organization အဲ့ဒီဝေဖန်တဲ့လူတွေအချီးအကျယ် NUK NUG နဲ့ KNU ကိုဝေဖန်တဲ့လူတွေရင်းနှီးတယောက်မှမရှိတော့ဘူး။အပါသာတော်လိုင်းကြီးမှလည်းမပါတော့ဘူး။အေးစေကိုတမင်းကိုစားပြီးတော့နှံ့နေကြပြီ။ကြောက်ကြတာကပြည်သူတွေမင်းတို့လူဘဝနဲ့မင်းတို့ခံတော့မင်းတို့စစ်ကောင်စီအောက်မှာပဲနေကြတော့။ငါတို့ကတော့လစ်ပြီ။နိုင်ငံတကာရောက်သွားတဲ့လူရှိမယ်။ယူရီးယားမှာနှက်စားနေတဲ့လူရှိမယ်။တချို့ကလည်းပြည်တွင်းပြန်ရောက်သွားတာလည်းရှိမှာပေါ့အမျိုးစုံပေါ့။မနာဘောကျွန်တော်လည်းသိနေတာဗောသိနေတာဗောဗျာကျွန်တော်လည်းခင်ဗျာတောင်းမင်းသားပဲသိနေတာဗောသိဖို့ဆိုတာကျွန်တော်အခုထောက်ပြနေတယ် BGM ကိုကိုမနိုင်ဘူးဘယ်လိုလုပ်ရမလဲဦးနိုင်ဖို့အတွက်လည်းပြည်သူတွေမှာဦးကမ်ပိန်းလုပ်တော့လေဟာမင်းတို့ကရင်ယုံရလို့လားဆိုတော့ဘယ်လိုဆက်လုပ်ကြမလဲမရှိပါဘူးလို့ဖိုတိုစော့တော်နီကိုတိုင်အင်တာဗျူးတစ်ခုမှာလွန်ခဲ့တဲ့5 6လောက်တည်းကဝန်ခံပြီးပြောထားပြီးသားမင်းတို့လက်နဲ့ပေးကတော့တိုက်ပြမယ်အဲ့ဒီစကားလေဦးကျွန်တော်အဲ့ဒါကိုပဲအခြေခံပြီးပြောနေတာဖိုတိုစော့တော်နီကိုတိုင်အင်တာဗျူးတစ်ခုမှာမင်းတို့ငါတို့လက်နဲ့ပေးကတော့တိုက်ပြမယ်ဆိုတော့မရှိမှမရှိတာဘာနဲ့တိုက်ရမှာလဲခင်ဗျာပြင်းမကလှူတဲ့ဟာအလုံးကလည်း NUG ပဲအကုန်ရောက်တာ NUG ကလည်းသူတနိုင်ငံလုံးသူလည်းအကုန်လုံးမဝေပေးနိုင်ဘူးဖြစ်နေတာကျွန်တော်အလကားပြောမလားတကယ်ဖြစ်နေလို့ပြောတာပေါ့အဲ့တော့ဆိုလိုချင်တာကခင်ဗျနိုင်ငံရေးရခင်ဗျ NUG ကိုအပြည့်အဝထောက်ခံထားတာ KNU ခင်ဗျ KI အပြည့်ထောက်ခံထားတာအခုကဒီ BGA ကိစ္စနဲ့မြောက်ဒီကိစ္စနဲ့ KNU ကိုခင်ဗျာနှစ်များမတောင်ပြောမနေ့ကတယောက်တောင်ပြောသေးတယ်ကျွန်တော်တို့ပတ်စံပေးသူကတိုက်မယ်လို့တောင်းယူလာတယ်ဒုက္ခပါပဲမမရေဘယ်နိုင်ငံမှာအလကားမကြည့်ပါဘူးကျွန်တော်ကိုယ်တိုင်တော့အလုပ်နေရတာအခုအလုပ်ထဲကနေပြောနေတာဘယ်သူမှအလကားမကြည့်ဘူးထမင်းနိုင်တဲ့လူတွေကိုပြောတာထဲခိုင်းတာအပြင်းမသားတွေကခင်ဗျာလာလာပြီးတော့ခင်ဗျာလေရိုးတဲ့ဒီနေမဲဆောက်လောက်ရောက်မြောက်ဝတီလောက်ရောက်ပြီးဒီပောက်ကြရလာပြီးကရင်တွေကိုလာပြောနေလို့ကျွန်တော်ကပြောရတာဒါပေမဲ့ကျွန်တော်သိတဲ့ကရင်တွေဟာလက်နက်ကင်တွေဟာကျွန်တော်တို့ဒေသသားတွေကိုဘယ်တော့မှဒုက္ခမပေးဘူးစိုက်တဲ့ကရင်ပြည်နယ်မှာရှိတဲ့လူကိုပေးကြည့်ကျွန်တော်ပြောတာလူမျိုးပေါင်းစုံဘာသာပေါင်းစုံဘတော်မှဒုက္ခမပေးဘူးခင်ဗျာမွတ်စလင်တက်လာမလားလက်ခံထားတာပဲအစ္စလမ်တက်လာမလားလက်ခံဘသူလာလာကဲရခိုင်လာလဲလက်ခံတာပဲမွတ်စလင်တွေတတ်ထောင်တယ်လက်ခံတာပဲခင်ဗျာ
ခင်ဗျာကင်းရင်ပြည်နယ်မှာမွတ်စလင်တပ်ပေါ်ခဲ့မှုတယ်အခုလည်းရှိလားမသိပါဘူးလက်ခံတာပဲကချင်လာလဲသူလက်ခံတာရခိုင်လေး AAP လာလက်ခံတာပဲရှမ်းလာလဲသူအကုန်လုံးလက်ခံတယ်အဒီ GB ရအစိုးရလူပဲလေဒါငကိုတည်းသိနေတာပဲလေဒီ GB ကြောင့်ကင်းရင်ပြည်နယ်မှာမူရေးစိုးရပေါ်လာတာအဲ့ဒါအမှန်ရကျွန်တော်တို့ခေကအဲ့ဒါမြင်းစေးလို့ခေါ်တာ DGBA ခင်ညွတ်ခွဲထွက်ပြီးွားမှအဲ့ဒီ DGBA ဘုံကြီးတွေနဲ့အဲ့ဒီ DGBA လူတွေကအဲ့ဒီမှာမြင်းစေးဆိုတဲ့စိတ်ကဆွေးပြားတွေစပြီးတော့စက်ယုံတဲပြီးတော့ကရင်ပြည်နယ်မိုးပြည်နယ်တခုလုံးကိုဖျက်တာအဲ့ဒါကိုကျွန်တော်တို့အောက်ပိုင်းသားတွေကမြင်းစေးလို့ခေါ်တာအဲ့ဒါအမှန်ပဲလေအဲ့ဒါအမှန် DGBA ပါတယ်လေကျွန်တော်လက်ခံတာပေါ့ကျွန်တော်ဥပြောနာ KNU ကိုပြောနေတာလေမိခင် KNU တက်ကိုပြောနေတာဒါပေမဲ့ DKB လေသူ့ကင်ပြည်သူတော့ဒုက္ခမပေးဘူးအဲ့ဒါအမှန်ပဲအဲ့ဒါလည်းနောက်တစ်ခုအမှန်သူ့ပြည်သူတွေလှုပ်ရှားလို့ရအောင်ဟိုရန်ကုန်မှာဗျာရန်ကုန်သားတွေနဲ့ခင်ဗျာပြဿနာတည်းခင်ဗျာဒီကိုကကင်ပြည်နယ်သားတော့အောက်ပြည်သားဆိုဒီပြည်တော့ကော DKB ကလိုက်ရှင်းတယ်ခင်ဗျာခင်ဗျာအဲ့ဒါတော့မယုံမရှိနဲ့ဟေးငါတို့လူမင်းတို့မထိနဲ့ဆိုပြီးတော့စစ်တပ်ပါသွားဟောက်လာအုတ်ကြီးလာတော့ DKB ကသနာတယ်ခင်ညို့မြောက်စားတာတော့ဟာ DKB ကသူ့မျိုးနယ်သားပြည်နယ်သားဆိုရန်ကုန်မှာလည်းခင်ဗျာအခုကြီးတောင်းရင်လိုက်ရှင်းတယ်မယုံမရှိနဲ့ခင်ဗျာသူ့ကုံတွေတွေအားလုံးရန်ကုန်တိကုံကူးလို့ရအောင်သူ့ကုံတောင်ယူလို့သူ့ကားနဲ့သူပို့ပေးတယ်ဘာလို့လဲအဲ့ဒါမှသူ့ပြည်နေသားတွေထမင်းစားရမှာလीသူတို့ပြောတယ်မှောင်ခိုပေါ့ဗျာအဲ့တော့ပြောချင်တာကပြောချင်တာကDKB KNU BGF တော့သူဘာပဲဖြစ်ဖြစ်သူကင်ပြည်နယ်မှာတော့သူဘာပဲဖြစ်ဖြစ်လောလောဆယ်မြောက်ဝတီမှာ DKB အုပ်ချုပ်တာလည်းဘာမှမမှားဘူးအဲ့တော့တော့သူကြားဖြတ်လုပ်ငန်းကမြောက်ဝတီကိုဒုက္ခပေးနေတာကင်ပြည်သူတွေဒုက္ခပေးနေတာမှမဟုတ်တာဥပမာပြောတာဒါပဲကျွန်တော်ပြောလောင်စားဝိုင်းကျွန်တော်လည်းအမပြပါဘူးညာရောက်စိုးလုံးငယ်ဟိုဘက်ကတိုက်ပြည်ကိုရောင်းစားထားတာလည်းဆိုင်အများကြီးတော်သေးတယ်ပြီးတော့ကင်းပြည်နယ်မှာကျွန်တော်တော်လိုင်းတက်နေနိုင်ဒီနေရာကိုမင်းတို့ငါတို့မငှားတော့သွားဆိုသူတို့တွားရမှာပဲလေကိုသူတို့စာချုပ်စာတမ်းနဲ့ရောင်းထားတာမှာမဟုတ်လားဟုတ်တယ်မလားအဲ့တော့ဆိုလိုချင်တာကတောင်ပိုင်းရဲ့အဓိကစီးရေးတာဝန်ခံဖြစ်တဲ့ KNU KNL ကသူအခုဖြစ်နေတဲ့အတွင်းကြိတ်ပြဿနာကကျွန်တော်တို့ကျွန်တော်တဲ့သူအများကြီးသိတယ်ဟုတ်တယ်မလားသူတို့ကအကန့်အကန့်ရှင်းနေအဲ့ဒီထဲကနေသူတို့ရဲ့တော်လှန်ရေးရာစစ်တပ်ကိုနိုင်ဖို့အတွက်သူတို့နီးသူတို့ဟန်နေညှိနှိုင်းဆောင်ရွက်တို့ဒီမဟုတ်အကူအညီယူတို့မျိုးအောက်ကျုပ်ဘယ်လိုပဲဖြစ်ဖြစ်အရေးကြီးတာကတနည်းကြရင်သူက NUG နဲ့အတူစစ်ကောင်စီကိုအမြင့်ပြတ်မယ်ကင်းပြည်နယ်လွတ်မြောက်အောင်လုပ်မယ်အဲ့ဒီချိန်ကျရင်တို့အစိုးရ KNL ဆိုတဲ့ကော်တူလေးပြည်နယ်ကိုတို့အုပ်ချုပ်တဲ့အခါကျရင်အဲ့ဒီဖြစ်လာမဲ့အရှုပ်ထုပ်တွေအားလုံးတို့သူရှင်းလိမ့်မယ်အဲ့တော့နောက်ဆုံးအမေကက BGF ကကရင်တော်လိုင်းရေးတပ်တွေနဲ့မပေါင်းဘဲနဲ့စစ်တပ်နဲ့တောက်လျှောက်ပေါင်းနေပြီးလုံးဝတင်းခိုင်ဘာလို့မလဲဆိုတဲ့မေးခွန်းမေးလိုက်ရင်သူပြောပါဘောနောက်ဆုံးပြန်ဝရရင်တို့ BGF လည်းတိုက်ပါပဲဒါပေမဲ့အဲ့ဒီအခုလက်ရှိကိုဘာလို့မတိုက်နိုင်လဲဆိုတော့မနိုင်လို့မတိုက်တာအဲ့ရိုးရိုးလေးဦးကျွန်တော်ထောက်ပြနေတာနော်ဒါဆိုလက်ရှိဘာလို့ကူမတိုက်တာလဲ BG ကကောင်းမကောင်းလဲမနိုင်လို့မတိုက်တာပေါ့ဗျာနိုင်တိုက်လိုက်တာကြားလာပြီဟာဘာဖြစ်လို့လဲငါတို့မှမရှိဘူးခဲ့ဟုတ်တယ်နော်ကျွန်တော်ပြောတာအများတော့မြေပြင်မှာမင်းနေတဲ့လူတွေကိုကျွန်တော်ကဖြေလိုက်ခြင်းနဲ့။ဘာကြောင့် BGF ကိုမတိုက်တာလဲဆိုမနိုင်လို့မတိုက်တာ။နိုင်စေချင်းလားသူတို့ကမ်ပိန်းတွေမှာအကူအညီပေး။သူတို့ကိုဝိုင်းပြီးတော့အကြံဉာဏ်ဝိုင်းပေး။မနိုင်လို့ပိုက်တာ။ဒါပဲကြီးစံမရှိဘူး။မစစ်ကောင်စီရခင်ဗျားမှာလေပြန်နဲ့လာချနေတာကြီးစံလေးလက်နဲ့ဆက်ယုံသွားတယ်။ပြီးတော့ပတ်စံရှိရင်လည်း
ဝယ်လို့မရဘူးပြဿနာဥ BG ရတာလက်နဲ့မရောင်းပေးရင်ကင်းပြင်းနေကဘယ်ရမှလက်နဲ့ရစရာမရှိဘူးထိုင်းကလုံးဝမပေးဘူးထိုင်းကအကြီးအကျယ်ပိတ်ဆို့နေတာထိုင်းဒီကျွန်တော်တို့စစ်ရေးမှာလုံးဝကျွန်တော်တို့ရဲ့မိတ်ဆွေမဟုတ်ဘူးကျွန်တော်တို့ဒီရွှေပြောင်းလို့သမားတွေအတွက်တော့ထိုင်းကမိတ်ဆွေစီးပွားရေးအတွက်ကထိုင်းမိတ်ဆွေအခုကျွန်တော်တို့တော်လှန်ရေးအတွက်ဒီလက်နဲ့နဲ့ပဲသလိုက်ထိုင်းကကျွန်တော်တို့ရဲ့ရန်သူပဲပြောချင်တာကရန်သူအားပေးစစ်ကောင်စီအားပေးပဲသူကစစ်ကောင်စီကိုသူကလက်နဲ့ပေးလိုက်မှာကျွန်တော်တို့မပေးဘူးမှန်တာပေါ့ဒါပြည်စုံတဲ့အကြောင်းပြချက်မဟုတ်ဘူးလေကျွန်တော်လက်ခံတာပေါ့ဖြစ်ပြနေတဲ့အနေအထားကိုပြောတာအဖြစ်ရတာပဲအဲ့တော့အခုကျွန်တော်ပြောချင်တဲ့ topic ဒီ organization ကိုပြောချင်တာအဖွဲ့အစည်းသမားတွေပဲကြံခဲ့တယ်လို့ပြောတာအေးဝေဖန်တဲ့လူတွေအားလုံးကနောက်ဆုံးကြတော့ဆေးရနာရှင်လည်းမနိုင်ဘဲနဲ့အတန်ကြီးပျောက်ပြီးတော့နောက်ဆုံးကိုပွားကိုကြည့်ပြီးတော့နိုင်ငံခြားထွက်သွားလိုက်တာနဲ့ပြည်တွင်းပြန်လိုက်တာနဲ့ဆေးရနာရှင်အောက်ဒုပြန်တာဘဒူတဲ့အစားလဲဥနုတဲ့အစားတာဘယ်မှာသဆုံးလဲ DGB ဆိုတော့ ABSD ရဲ့ DT ABSD ရဲ့လည်းပြည်တွင်းပြန်ဝင်တာပဲအကုန်ပြန်ဝင်တာဒေါက်တာစေဝင်လည်းပြန်အကုန်ပြန်ဝင်တာတယောက်မှမကြံဘူးเสียอาราชิเอาไปดุเปลี่ยนถอดออกไปเอออภเฆศีเวจันเอริอภเฆศีอ่ะบาเนี่ยอุชุบตาเลยสนิทเนี่ยอุชุบออกตาสันนี่เนี่ยอุชุบออกตาสันนี่เนี่ยอุชุบออกตาซีมีซีกันนี่เนี่ยอุชุบออกตาแล้วจ้ะเอริอภเฆศีดิအဲ့ဒီအဖွဲ့အစည်းတွေအဲ့ဒီစံတွေအားလုံးဟာကျွန်တော်တို့ KNU လို့ဖွဲ့စည်းတွေ KIA လို့ဖွဲ့စည်းတွေ AA လို့ဖွဲ့စည်းတွေ NUG လို့ဖွဲ့စည်းတွေ CNF လို့ဖွဲ့စည်းတွေ UKNI KNDF လို့ဖွဲ့စည်းတွေ SSA လို့ဟာမျိုးတွေ SSPP လို့ဟာမျိုးတွေမွန်လို့ဟာမျိုးတွေဒါပဲကြံရခဲ့တာအဲ့တော့ဆိုလိုချင်တာကကျွန်တော်တို့ဒီစနစ်နဲ့ဆန်နဲ့ယက်တည်ရမယ်ဆိုတာကိုကြိုချင်တာအဲ့ဒီစနစ်နဲ့ဆန်ရပဲကျွန်တော်တို့ဒီတော်လိုင်းရေးကိုသွားမှာပြောချင်တာတယောက်တည်းကိုကောင်းလုံးလို့မရဘူးအုပ်စုလိုက်ပဲနေရမှာစုပေါင်းရမယ်ညီညွတ်ရမယ်အတူတကွဥဆောင်ရမယ်အတူတကွဝိုင်းလို့ရမယ်အတူတကွအားပေးကြမယ်အဲ့ဒါဟာအဓိကပဲ။အဲ့တော့ဆိုလိုချင်တာကအဲ့ဒီပဋိပက္ခတွေအားလုံးဒီဘိန်းမူရီစီဝါရောင်းတာတွေရောအားလုံးပေါ့။မှန်တာပေါ့။အလူငွေနဲ့ပဲမလောင်းရဘူးဆိုတာလူတိုင်းသိပါတယ်။ကျွန်တော်လက်ခဏခဏပြောနေပါတယ်ကိုပိုင်စီးပွားရေးတွေလုပ်တင်နေအဲ့တော့ကျွန်တော်ရဲ့မိကုံးကစပြီပေါ့ဒါဆိုရင် KNU ကရောထိုင်းနဲ့အပေးယူမလုပ်ဘူးလားရောင်းစားမယ်ပေါ့ဗျာမြောက်ပိုင်းကရောင်းတယ်ငါတို့လည်းရောင်းမယ်ထိုင်းကိုအဖြေကထိုင်းကစိတ်ကိုဝင်စားတာလေထိုင်းကတည့်ရုံမဟုတ်ဘူးပြဿနာအဲ့ဒါပဲဒါဆို KNU ကရောထိုင်းနဲ့အပေးယူလုပ်ပြီးတော့မြောက်ပိုင်းအဖွဲ့တွေလိုအင်အားကောင်းအောင်လုပ်ပြီးဆက်အာဏာရှင်ပြန်တိုက်လို့မရဘူးလားလို့ဆိုတဲ့အဖြစ်မိကွန်းရဲ့အဖြစ်ကထိုင်းကစိတ်ဝင်စားဘူးတဲ့အဲ့ဒါမျိုးဒါတော့ထိုင်းကဒီမိုကရေစီနိုင်ငံတစ်ပိုင်းဖြစ်နေတာတရုတ်ကကြတော့တရုတ်ကအာဏာရှင်ဖြစ်တော့မျက်စိမိတ်တိုင်းဘိုဟိုကနေမျက်စိမိတ်ရင်အကုန်လွှဲလိုက်တာလေအဲ့ဒါဒုက္ခရောက်နေတာတရုတ်ကိုတလုံးလုံးကသက်စင်ကကြားဝင်မယ်ပါညာသူဒါကြောင့်သူကလှုပ်ချင်လာဒါပေမဲ့သူလည်းမလှုပ်ပြနိုင်ပါဘူးဘာလို့ဆိုထိုင်းနိုင်ငံသမားတွေကထိုင်းစစ်တပ်ကိုမကြုံနိုင်ဘူးပြဿနာထိုင်းမှာလည်းအဲ့ဒီစစ်တပ်ကကြီးစိုးနေတယ်ပြဿနာရှိတယ်ဘယ်တော့ပြီးမှလဲဘယ်တော့ပြန်လဲထူထောင်ရေးလုံးမှလဲပေချေတီးပြည့်အဲ့ဒါဆိုရင်တော့ကိုမင်းအွန်လိုင်းကိုလက်နဲ့ချခိုင်းလိုက်ပါအဲ့ဒါသူဒီနေ့လက်နဲ့ချရင်ဒီနေ့ပြီးပါတယ်ဒါကျွန်တော်ရဲ့အဖြေလေးပါကိုမင်းအွန်လိုင်းရှိနေသူကြီးမကျေတတ်တဲ့လူတွေကတော့တော်လှန်နေမှာပဲ
at all. Come here online, she needs to be. Machine de Duria. Two Lanachakim. Then he said that the day. Macone Lubiova. Show me about Lubiova. Doesn't it need him? Hello. ကျေးဇူးများအစ်တင်ပါတယ်ဒါကြောင့်ဒီကမ်ပိန်းတောင်းတော်ကိုနိုင်တဲ့လူများကင်းပြင်းတဲ့သားများပြည်မသားများတိုင်းသားညီကိုမောင်နှမများဝမ်ဝကျူပေးကြပါသူတို့ဒီဇူလိုင်လဆက်လရက်နေ့မှာကမ်ပိန်းကပိတ်တော်မယ်အခုမှ၃ရာခိုင်နှုန်းပဲရသေးတယ်ဘက်သိန်း200ပရောဂျက်ပါအဲ့ဒါဒီအခုဖြစ်နေတဲ့ဒေါနာတောင်းနဲ့ဆက်ပွဲတွေတော့တက်မာတက်မာခွန်တက်မာ6အဓိကတက်မာ6ဒူပလာခံရဲ့အဓိကစစ်ဆင်ရေးတွေကို KNLA လို့ခေါ်တယ်ကရင်အမျိုးသားတမတော် KNU ကိုဓာတ်လိုက်သွားမှာဓာတ်လိုက်စီစဉ်မှာအဲ့ဒီဗိုလ်ချုပ်တွေလက်ထဲကိုတက်မှန်မှုတွေလက်ထဲကိုဓာတ်လိုက်ရောက်မှာအဲ့တော့နိုင်တဲ့လူများထဲဝင်ပေးကြပါလို့အဲ့တော့ เมกูลีดิชิ่งผีไปมาบ่ทีนี้ตะเร็งกูนี่นี่บ่นอกแท้งาไม่นี่หลอกไปเฉยยาบ่รอดิปี่ริงก็นี่แหละไอ้ตลอดตู้เยเปสโซวินจิบ่าไอ้อันนี้ซัดตวยลงยาได้หานี่ซัดตวยลงยามาบ่ ဒီဖန်ရီဇာရီရတဲ့စင်လှူလို့ရတယ်လို့သူရဲ့ page မှာလည်းသူကြွန်ညာထားပါတယ်။ဟောအဲ့ page လည်းကျွန်တော်လည်း share ပေးထားတယ်။အဲ့ဒီ ရုပ်ရှင်ကအခုပြီးမှပြောမယ်နော်ခေပေးနဲ့ရမယ်ထင်ပါတယ်သူတို့ကတော့ဒီခေပေးလို့ဟောပါဘူးအန်ယူဂျီပေးလဲရတယ်လို့ပြောပါတယ်နော်အဲ့တော့ကျွန်တော်အမြင်ကတော့အဲ့ဒီကမ်ပိန်းတောင်းတော်လေးကိုဝိုင်းလှူလိုက်တာဟာကျွန်တော်တို့ဒီခေရင်ပြင်းတွေကိုကျွန်တော်တို့တော်လှန်ရေးကိုကျေးဇူးဆရာကြပါတယ်ဗျာနော်ခေရင်ကောင်းဆောင်တွေဘရောမတစ္ဆာမဖောက်ပါဘူးအဲ့ဒါကျွန်တော်တရားရရင်လုံးရုံ KNLA ဘရောမတစ္ဆာမဖောက်ပါဘူးเนาะတော့တရားရရင်လုံးရုံပါတယ်ဟုတ်သူတို့ကစနစ်နဲ့သွားတာလေအဖွဲ့စည်းပါဟိုခေါင်းဆောင်တယောက်အလွဲသုံးစားလုပ်တာနဲ့စနစ်ကြီးမပြတ်စည်းပါဘူးเนาะအဲ့ဒါအတွက်ကူပေးကြပါကမ်ပိန်းတောင်းတော့ပါเนาะဒါဆိုရင်အားလုံးကျေးဇူးတင်ပါတယ်